သူကအခုလေဘယ်လိုပြောမလဲအဲ့လိုအိမ်မာနေရာများပြီးတော့လေဟိုအရင်ဆုံးကဆိုရင်သူရဲ့အကြောင်းသွားကိုယ်ကလည်းလှုပ်ရှားရှိရလို့ခင်းထွက်ပပညာနဲ့ဆိုတော့အမေကတိတ်ပြီးတော့မတွေ့ပြဘူးပေါ့နော်ဟိုအခုကျတော့တစ်ချိန်လုံးတွေ့နေရတဲ့ခါကျတော့ तू ကတစ်နေ့ထက်တစ်နေ့ပို့ပို့ပြီးတော့လေဟိုအိမ်ထဲကလည်းနေလို့ပဲဒါမဲ့တော့ပို့ပြီးတွက်လာတယ်ပို့ပြီးတော့လေအမူအရာတွေပါရစားလေအရန်ဟိုတော့လေအရန်လဲတယ်အခုဆိုလို့ရှိရင်စကားကြီးရတယ်ပြောလာမမင်းတယ်သူ့ရဲ့မူကြည့်ရတော့အခုချိန်မှာ तू ကဝါသနာပါလဲဆိုတော့တချင်းတွေတော့ तू ကြိုက်တယ်တချင်းဆိုလည်း तू နားထောင်တယ်အမေချင်းသားဟာလည်း तू နားထောင်တယ်အာတချင်းဖွင့်လာပြီဆိုရင် तू ခန်းထဲမှာလာကတယ်ဒါမဲ့လို့ဗီဒီယိုရိုက်ပြီဆိုရင် तू မကတော့ဘူးအဲ့လိုနည်းနည်းအဲ့လိုရှက်တတ်တယ်ပေါ့နော်နောက်ပြီးတော့အဲ့လိုညာစားတတ်တယ်နောက်အဲ့လိုအရာရာလူပြောက်ကိုလည်းလို့ဘယ်လိုပေါင်းအောင်လဲဆိုတော့ तू တည်ရအဲ့မကြောက်ဘူးပေါ့နော်လူလည်းမကြောက်ဘူးအဓိကတော့ तू ကသူ့ရဲ့ type ကနည်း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 တော့ပေါ်လာတာပေါ့နော်အတော့တော့တယ်ဟိုအမေနဲ့တူမှာမဟုတ်ဘူး तू ကအရင်အဲ့လိုလူမှုဆိုင်ဆိုရှယ်ကလည်းအရင်ကောင်းလာဆိုတော့ဟိုနည်းနည်းတွက်မဲ့ပုံစံလေးပေါ့ဟုတ်သူ့ပုံစံအဲ့လိုဘယ်လိုပြောမလဲပျော့ပျော့နေပြီးတော့လေဒါပေမဲ့ဒါကလည်းကိုကတော့ဒီရွယ်ရောက်လာလို့ပေါ့နော် तू နဲ့ဟိုအခုမှ तू ကခလေးဆိုတော့နည်းနည်းပေါ့ပွားလေးရောနေတာပေါ့အဲ့ဒါလေးရောနည်းနည်းကွာတာပေါ့နော်ဒါပေမဲ့အမေပြောတာမတူလို့ပြောတယ်ဘာလို့အရင်ဆော့လို့အရင်ငယ်ကတော့ညင်ငယ်တဲ့ तू ကအရင်ဆော့ဆော့တာမှ तू ကတော်တော်ကိုဆော့တာတော့ကိုဆော့ပြီးတော့တိမ့်မနိုင်ဘူးသူ့နာမည်အောင်ပြီးဟာတိမ့်မနိုင်ဘူးကိုကအရှိမတိမ့်နေအောင်မရှိသေးသူကနောက်ကဖွာပြီးပြီးတော့အဲ့လိုအဲ့လိုမျိုးနည်းနည်းလိုမထိတထိနေနေသူကအမေကိုလည်းအဲ့လိုနည်းနည်းလှုပ်ချင်တယ်သူကနည်းနည်းအနိုင်ရှိနေတယ်အခုချိန်ကြီးတော့ဘာမှတော့မပြောလာသေးဘူးပေါ့နော်အဲ့တော့သူ online ကနေပဲတင်မလားဘယ်လိုလဲတော့မပြောတတ်ဘူးအော်အဓိကတော့ကိုကအရေးကြီးဆုံးပါပဲကိုလည်းနည်းနည်းပွားပွားတင်ပေးပြီးတော့မဟိုဘယ်လိုပြောမလဲ train ပေးတာရယ်နော်ပိုကောင်းတာပေါ့နော်ကိုကတော့အရှိန်မပြောက်သေးတာဖြစ်တဲ့အတွက်ဟိုဘယ်လိုပြောမလဲတိတ်တော့လွတ်လို့မရသေးဘူးပေါ့နော်အဲ့တော့တို့ချောင်းကလည်းဘလိုစီစဉ်မလဲတော့မသိဘူးဘာမှတော့မပြောလာသေးဘူးဆိုတော့လေအဲ့ဒါကိုတစ်ချက်စောင့်ကြည့်နေရပေါ့ဒါပေမဲ့ကာကွယ်ဆေးဟိုတုတ်ကွေးကာကွယ်ဆေးလာမသိဘူးအဲ့ဒါလည်းသူ့ကိုထိုးပေးထားတယ်ဟုတ်သူ့တပတ်ကိုစနေတည်းဝင်နေရပဲပိတ်တာတနင်္လာနေ့ကတောက်ကြထိတက်ရတာပေါ့နော်ဟုတ်သူ့ရင်ပုံမှန်မှုကတော့အဲ့ဒီပေါ့နော်ဒီသူတို့ချောင်းကလည်းပင်ကြီးကလည်းသူကလူသိမ့်များဘူးကလေးသိမ့်များတော့လေအဲ့လိုအရင်တော့ဟိုသူ့ညောင်းတင်ရှိဘောเนาะဘာလို့ပြီးတော့ဟိုတခါကြတော့ဗာလဲဆိုတော့ဘလိုပဲဖြစ်ဖြစ်ပါဟိုဒီယောဂကြီးနဲ့ဆိုရင်တော့ဒါပြောမယ်ဆိုကလေးကိုကူးစက်သွားနိုင်နောက်ပြီးတော့အခုလည်းကလေးတွေနဲ့ပတ်သက်ပြီးတော့မှဒီအမေရိကန်မှာဘောเนาะဒီ COVID-19 ကနေပြီးတော့မှဟိုဆက်နွယ်နေတဲ့ယောဂတစ်ခုဖြစ်နေတယ်လို့လည်းကြားရတယ်ဘောเนาะအဲ့လေကဲမြန်ဒီကိုရောက်လာမလားဘောเนาะအဲ့လိုမျိုးဆိုရင်တော့ရှိတယ်ဒါပေမဲ့ခုလိုလောဆယ်ကတော့ဟိုအိမ်မနေရတော့အကောင်းဆုံးပါပဲအိမ်မှာပဲသူ့ကိုတင်ကိုတက်တက်လောက်ဘောเนาะတင်ပြီးသူ့ကိုပြောပြပေးပြီးတော့မှဟိုဒီ landing လုပ်ပေးတာတော့ပိုကောင်းတာဘောเนาะခုလိုလောဆယ်မှာတော့ဟိုတိုက်တော့စိတ်မချသေးပါဘူးဟုတ်ကိုကမတင်မရသေးသူကကိုပြန်စီရလို့တာသူအရင်အဲ့လိုသူမတိရတယ်လို့ရှိဘူးအကုန်လုံးသူတိရဒါပေမဲ့အဲ့လိုလေမေးလိုက်ပြီဆိုလို့ရှိရင်သူမဖြေချင်တဲ့ချိန်ဆိုရင်သူတလောရေဖြေတယ်အဲ့စိတ်မပေါ့ဆိုသူမလုပ်ဘူးအဲသူကသူဆိုလို့ရှိရင်လည်းသူတယောက်တည်းသူကသူစိတ်ပါတယ်ဆိုသူကစောင်းဖွင့်နေဖွင့်ပြသူကသူပြောနေတော့မှန်တယ်ကွာကိုကမတိမကြားကြအောင်ဆောင်ပြီးသားထောင်ရတာပေါ့နော်အဲကိုကသွားပြီးတော့သူ့ကိုတပ်ပြသွားပြီးတော့ဟိုတင်ပေးလိုက်ပြီဆိုတော့သူမပြမလုပ်ချင်တော့အဲ့လိုမျိုးနည်းနည်းချစ်တိုက်တာပေါ့နော်အဲ့လိုမျိုးတော့ရှိတယ်ဒါပေမဲ့သူကဟိုတခါလေသူ့ကို YouTube တွေပါပြ YouTube Kids ပြရတယ်ပေါ့နော် YouTube Kids ပြရတယ်သူကဟိုအရန်ပြန်လုပ်တယ်အရင်ဘယ်လိုပြောမလဲဒီတိုင်းပဲသူကြည့်ရမဟုတ်ဘူးအဲ့ရဟာတွေသူတချဲတွေဆိုတော့အကုန်လွတ်ရတယ်နောက်ပြီးတော့သူလမ်းလောက်တယ်ပေါ့နော်ဒီကာလာတွေကဆိုသူရဲ့စကားဘယ်လောက်တောင်လဲဆိုသူရဲ့ဒီထဲမှာပါတဲ့ကလေးတွေစကားပြောပုံဆိုပုံပေါ့နော်အဲ့လိုအမူအရာတွေကဘာတွေကဆိုသူအကုန်လုံးတက်တယ်အဲ့အဲ့တိုင်းပဲသူကအဲ့လိုဟိုစဉ်းစားပြီဆိုတော့လက်ကလေးကိုလိုလေးထောက်ပြောအဲ့လိုအရင်လောက်တက်တယ်အဲ့အမူအရာတွေကဆိုအဲ့ဟာတွေကဆိုသူအကုန်လုံးသူ့မှာအကုန်ရှိနေတယ်ဟုတ်ဟုတ်တယ်ဘာပြောကြနေဆို तू ကပြောတာတော့ဘာတွေပြောမှမသိဘူးဒါပေမဲ့ तू ပြောနေတာတော့အဲ့ထက်ကဟိုခလေးတွေပြောရဲ့လေယူတွေတိုင်းတိုင်းပဲစကားတွေဒါဘာတွေမှမသိရအဲ့တိုင်းပဲ तू ပြောနေရလို့နည်းနည်းဟိုပြောမယ်ဆိုရင်တော့ဒီဒီကလည်းဟိုကိုယ်အချိန်အကန့်တတ်နေပေါ့နော်အဲ့ပြတာတော့ဒါပေမဲ့အထောက်ကူတစ်ခုတော့ဖြစ်တာပေါ့ဒီလို digital kit ကြီးရမှာဒါဟိုဘယ်လိုမျိုးဒီ lesson plan တွေကလည်းရှိမှာစစ်ပြီးမှာ